အားလုံးပဲမင်္ဂလာပါမြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတက်ဆက်ပေးပါမယ်။ Binance ရဲ့ Gambler ရန်အတွက်သမ္မတ Biden ကျေးဇူးတင်စကားဆိုလိုက်တဲ့သတင်းနဲ့အတူကျန်ရင်မှာစိုးရိမ်မှုတွေနဲ့အတူ Bitcoin ဈေးတွေတက်လာတဲ့သတင်းတွေကိုတက်ဆက်ပေးသွားကြပါမယ်။ကျွန်တော်ကတော့စီစဉ်တင်ဆက်သူခုဖြစ်ပါတယ်ခင်ဗျာ။ပထမတစ်ပုဒ်အနေနဲ့ Binance ရဲ့ Gambler ရန်အတွက်သမ္မတ Biden ကျေးဇူးတင်စကားဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ Nigeria နဲ့ Binance တို့ကြားမှာမြေစာပင်ဖြစ်ခဲ့ရတဲ့ Tigran Gambler ရန်ကိုလွှတ်ပေးဖို့ Nigeria တရားရုံးကပြီးခဲ့တဲ့အပတ်မှာအမိန့်ချခဲ့ပါတယ်။ Gambler ရန်က US နိုင်ငံသားတဦးဖြစ်ပြီးတော့ Gambler ရန်ကိုလွှတ်ပေးဖို့ကိစ္စကိုလည်း Nigeria အစိုးရနဲ့ Binance တို့ကြားအခြေအတင်တွေကြားကနေညှိယူခဲ့ရပါတယ်။ Gambler ရန်က USIRS ရဲ့ agent အတူလည်းဖြစ်တယ်လို့Binance ရဲ့ဘဏ္ဍာရေးရာဇဝတ်မှုပိုင်းမှာဥပဒေအရာရှိချုပ်အဖြစ်ဆောင်ရွက်ခဲ့ပြီးတဲ့နောက်မှာ Nigeria အစိုးရနဲ့ Binance တို့ကြားကကိစ္စတွေကိုကူရှင်းပေးဖို့အတွက် Nigeria ကိုအရောက်မှာအဖမ်းခံလိုက်ရတာဖြစ်ပါတယ်။တကယ်တော့ Nigeria အစိုးရက Binance စီကနေဒဏ်ငွေရနိုင်ဖို့အတွက် Gambler ရန်ကိုတစားကအနေနဲ့ဖမ်းထားလိုက်တဲ့သဘောဖြစ်ပြီးထောင်ထဲမှာလည်း Gambler ရန်ကကျန်းမာရေးအခြေအနေဆိုးဝါးနေခဲ့ကြောင်းသတင်းတွေတောက်လျှောက်ထွက်နေခဲ့ပါတယ်။ဒါကြောင့် Gambler ရန်ကိုလွှတ်ပေးဖို့ညှိနှိုင်းရမှာသမ္မတ Biden အနေနဲ့ပါဝင်ကူညီပေးဖို့ US ရှေ့နေတွေဘက်ကတောင်းဆိုမှုတွေလည်းရှိခဲ့ပါတယ်။ဒီလိုနဲ့လာပေါင်းများစွာညှိနှိုင်းခဲ့ကြပြီးတဲ့နောက်အော်တိုဘာလ23ရက်နေ့မှာတော့ Nigeria အစိုးရကစွဲချက်တွေအားလုံးကိုရုပ်သိမ်းပေးပြီး US သမ္မတ Biden ကလည်းဒီကိစ္စနဲ့ပတ်သက်လို့ Nigeria သမ္မတတင်ယူဘူးကိုကျေးဇူးတင်ကြောင်းပြောခဲ့ပါတယ်။တင်ယူဘူးအနေနဲ့ Nigeria နိုင်ငံအတွင်းမှာ cryptocurrency တွေနဲ့ဘဏ္ဍာရေးရာဇဝတ်မှုတိုက်ဖျက်ရေးတွေအတွက်အဖွဲ့ပွဲပြီးဆောင်ရွက်နေတာကိုလည်းအပိကြောင်း Biden ဘက်ကဆိုခဲ့ပါတယ်။ဆက်လက်ပြီးတော့ကျန်ရင်မှာစိုးရိမ်မှုတွေနဲ့အတူ Bitcoin ဈေးတွေတက်လာတဲ့သတင်းကိုတက်ဆက်ပေးကြပါမယ်။ Bitcoin ကတော့ကျွဲလို့နွားလို့ခုန်တက်လာပါပြီ။29ရက်နေ့တရက်ထဲမှာတဲ့ဒေါ်လာ6,900ကနေဒေါ်လာ9,300ကျော်အထိကိုခုန်တက်လာခဲ့တာဖြစ်ပြီးတော့သမိုင်းတစ်လျှောက်မှာအမြင့်ဆုံးဈေးဖြစ်ခဲ့တဲ့ဒေါ်လာ9,300ကိုကျော်လို့ကျော်ခဲ့အနေအထားလေးကနေပြန်ဆင်းလာခဲ့ပါတယ်။ဒါပေမဲ့အခုလက်ရှိမှာလည်းဒေါ်လာ9,000ဝန်းကျင်မှာလဲနေပြီးတော့ all time high ဈေးအသစ်ဖြစ်လာဖို့200%လောက်ပဲလိုတော့တာဖြစ်ပါတယ်။ကျွဲလို့နွားလို့ခုန်တက်နေရတဲ့အကြောင်းရင်းကတော့ US သမ္မတရွေးကောက်ပွဲမှာDonald Trump နိုင်ခြေများနေကြောင်းခန့်မှန်းချက်နဲ့အတူ Bitcoin ဝယ်လိုအားများလာနေပါတယ်။ဒီဝယ်လိုအားတွေတဲကမှာ Spot Bitcoin ETF တွေရဲ့ဝယ်နှုန်းကလည်း29ရက်နေ့တရက်ထဲမှာတဲ့ဒေါ်လာ829မီလီယံအထိရှိခဲ့ပြီးတော့ Spot Bitcoin ETF တွေရဲ့ Trading Volume ကလည်းဒေါ်လာ4.6ဘီလီယံအထိရှိခဲ့ပါတယ်။ဒီအခြေအနေတွေကကျန်ရင်နေမှာကိုစိုးရင်ချင်းFOMO လက္ခဏာတွေဖြစ်ပြီးတော့ဈေးမတက်ခင်မှာအပြေးလွှားဝယ်နေကြတဲ့သဘောလို့ယူဆရပါတယ်။ဒီအပိုင်းတွေမှာတော့ Bitcoin ဈေးကအလောက်ခက်များနိုင်ပြီးသတင်းတွေအပေါ်မူတည်ပြီးတော့တက်ရောက်မှုတွေရှိနိုင်တာကြောင့် Future Trader တွေအနေနဲ့သတိထားဖို့လိုအပ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒါကတော့မြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။မိတ်ဆွေတို့မှာ cryptocurrency ဝယ်လို့ဖို့ Binance account တစ်ခုမရှိသေးဘူးဆိုရင် trading လုပ်တိုင်းမှာ fee discount ပြန်ရမယ်အခုကုတ်ကိုအသုံးပြုပြီးတော့ account ဖွင့်နေပါတယ်။နားဆင်ပေးကြတဲ့သောတာရှင်များအားလုံး trade တိုင်းမြတ်ကြပါစေခင်ဗျာ။